အားလုံးပဲမင်္ဂလာပါအခုတခါမျှဝေမှာကတော့ macOS ကို installation လုပ်တဲ့အခါမှာအသုံးပြုတဲ့ bootable stick တစ်ခုဘယ်လိုဖန်တီးရမယ်ဆိုတာနဲ့ပတ်သက်ပြီးတော့ပြောပြပေးမှာပဲဖြစ်ပါတယ်macOS ကိုနည်းလမ်းနှစ်သွယ်နဲ့ installation လုပ်လို့ရပါတယ်ပထမတစ်ခုက internet ချိတ်ပြီး recovery option ကနေတဆင့် macOS ကို installation လုပ်တဲ့နည်းလမ်းမှာဒုတိယတစ်ခုကတော့ bootable stick တစ်ခုဖန်တီးပြီးအဲ့ဒီ stick နဲ့ installation လုပ်တဲ့နည်းပါအခုပြောပြပေးမယ်အကြောင်းအရာကအဲ့ဒီ bootable stick တစ်ခုကိုဖန်တီးတဲ့နည်းလမ်းပါပဲ bootable stick တစ်ခုကိုဖန်တီးဖို့အတွက်ပထမဦးစွာ macbook သို့မဟုတ် imac သို့မဟုတ် mac mini အစရှိတဲ့ macOS ကိုအသုံးပြုတဲ့ device တစ်ခုခုရှိရပါမယ်ဒုတိယလိုအပ်ချက်ကတော့ USB stick တစ်ခုဖြစ်ပါတယ် USB stick လို့ပြောတဲ့နေရာမှာ capacity လုံလောက်တဲ့ stick ဖြစ်ရပါမယ်ဥပမာအားဖြင့်ကျွန်တော်တို့က10 GB အရွယ်အစားရှိတဲ့ macOS တစ်ခုကို bootable stick လုပ်မယ်ဆိုလို့ရှိရင်အဲ့ဒီလုပ်မဲ့ stick က10 GB ပမာဏထက်ပိုမိုတဲ့ capacity ရှိရပါမယ်အခုကျွန်တော်တို့ bootable stick လုပ်မဲ့ macOS က latest macOS version ဖြစ်တဲ့ Ventura ဖြစ်ပါတယ် Ventura OS က 12 GB ကျော်ရှိပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့သုံးမဲ့ USB stick က12 GB ပမာဏထက်ပိုမိုဆန့်တဲ့ capacity ရှိတဲ့ USB stick ဖြစ်ရပါမယ်ပြီးတော့ stick ထဲမှာဘာ data မှရှိမနေရပါဘူးတကယ်လို့ data တွေရှိနေတယ်ဆိုရင်လည်း automatic ပြတ်သွားမှာပဲဖြစ်ပါတယ်ကဲဒါဖြစ်ရင်အခုပဲစလုပ်လိုက်ရအောင်ပါပထမဆုံးကျွန်တော်တို့က macOS Ventura ကို download ပါမယ် macOS Ventura ကို download လုပ်ဖို့အတွက် App Store ကိုသွားပါ download လုပ်ပြီးသွားပြီဆိုရင်ကိုယ့်ဆက်ရဲ့ download folder ထဲမှာအခုလိုမျိုး macOS Ventura ကိုတွေ့ရပါမယ်အဲ့ဒီ macOS Ventura ကို application folder ထဲကိုကူးပြီးထည့်လိုက်ပါနောက်ထပ်တစ်ချက်အနေနဲ့ကတော့ terminal ကိုဖွင့်ပါ terminal ကိုဖွင့်တဲ့နေရာမှာ application ကနေပဲဖြစ်ဖြစ် spotlight search ကပဲဖြစ်ဖြစ်ဖွင့်လို့ရပါတယ်ကဲဒါဆိုရင် terminal ကိုရောက်ပါပြီ terminal ကိုရောက်ပြီးတဲ့အခါမှာ sudo ဆိုပြီးတော့ရေးပါပြီးသွားရင် space တစ်ချက်ချပါနောက်ထပ်တစ်ချက်အနေနဲ့ကစောစောက application folder ထဲမှာထည့်ထားတဲ့ macOS Ventura icon အပေါ်မှာ right click နှိပ်ပါပြီးရင် show package content ဆိုတာကိုနှိပ်ပါ content ဆိုတဲ့နေရာကိုရောက်ပါမယ်သူ့ကိုဆက်ဖွင့်ပါအခုပြထားတဲ့နေရာကိုရောက်ရင် resources ဆိုတာကိုနှိပ်ပါဖွင့်လိုက်တဲ့အခါမှာအခုပြထားတဲ့ create install media ဆိုတဲ့ file ကိုတွေ့ရပါလိမ့်မယ်အဲ့ဒီ create install media ဆိုတဲ့ file ကိုစောစောက sudo လို့ရိုက်ထားတဲ့ terminal windows တွေကိုကူးထည့်လိုက်ပါပြီးသွားရင် space တစ်ချက်ချပါပြီးရင် dash volume လို့ရိုက်ပါ space တစ်ချက်ချပါပြီးတော့တက်ဆင်ထားတဲ့ USB drive ကိုအခု terminal windows တွေကိုဆွဲပြီးတော့ထည့်လိုက်ပါအခုလိုမြင်ရပါလိမ့်မယ်ဒါဆိုရင် enter ခောက်လိုက်ပါဒါဆိုရင်လုပ်ငန်းစဉ်အားလုံးပြီးသွားပြီဖြစ်ပါတယ်တကယ်လို့ password တောင်းတာရှိရင် second password ကိုရေးပေးလိုက်ပါ yes no question မျိုးတက်လာရင် yes လို့ဖြေလိုက်ပါပြီးတော့ရတဲ့အချိန်တစ်ခုကိုစောင့်ပြီးရင်အခုမြင်တွေ့ရတဲ့အတိုင်း macOS Ventura ရှိတဲ့ USB bootable stick တစ်ခုကိုရပြီပဲဖြစ်ပါတယ်ဒီနေရာမှာသတိထားရမယ့် error တစ်ခုရှိပါတယ်အဲ့ဒါကတော့အခုလုပ်ငန်းစဉ်အတိုင်းအတိအကျဆောင်ရွက်ပြီးမဲ့မရတာမျိုးရှိနေခဲ့ရင် volume ဆိုတဲ့နေရာမှာ volume ဆိုတာကိုပြောင်းလဲပြီးထပ်ဆန်းကြည့်ပါဒါဆိုရင်ရသွားပါလိမ့်မယ် macOS ကို bootable stick ကနေတဆင့် macbook တွေ imac တွေ mac mini တွေစီမှာ installation လုပ်တဲ့နည်းလမ်းကိုတော့နောက်ထပ်ဗီဒီယိုတစ်ခုအနေနဲ့ဖန်တီးပြီးတော့မျှဝေပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ IT နဲ့ပတ်သက်တဲ့ဗဟုသုတလေးတွေကိုဆက်လက်ပြီးမျှဝေမှာဖြစ်တာကြောင့်ကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ဖို့မမေ့ပါနဲ့နော်